လက်ဗရန်မြို့မှာပင်မကျောင်းသားတပိတ်စစ်ကြောင်းဖြုတ်ခွဲခံရပြီးဖမ်းဆီးခံထားရတဲ့ကျောင်းသားတွေနဲ့အားပေးကူညီသူစုစုပေါင်းအယောက်80ကိုလက်ဗရန်မြို့နယ်တရားရုံးမှာဒီကနေ့ရုံးထုတ်စစ်ဆေးခဲ့ပါတယ်။အဲ့ဒီအထက်ကလက်ဗရန်မြို့က10ယောက်နဲ့ကျောင်းသားတစ်ယောက်ကိုဒီကနေ့ပြန်လွှတ်ပေးလိုက်ပါတယ်။မပြုံးမှုမှုစဉ်ကတင်ပြထားပါတယ်ရှင်။နိုင်ငံတော်အကြီးအကျယ်ပြက်စီမှုနိုင်ငံဝန်ထမ်းတွေကိုနာကျင်စေမှုစတဲ့ပုံမှန်၅ခုနဲ့တရားစွဲခံရတဲ့တပိတ်မောက်ကျောင်းသူကျောင်းသားတွေနဲ့ကူညီသူတွေကိုတာယာဝတီအချင်းထောင်ကနေအချုပ်ကား၃စီးနဲ့တင်ဆောင်လာပြီးလက်ဗရန်မြို့နယ်တရားရုံးမှာရုံးထုတ်ခဲ့တာဖြစ်ပါတယ်။အချုပ်ကားပေါ်ပါလာတဲ့ကျောင်းသားကျောင်းသူတွေကသွေးသစ္စာတခြင်းကိုတံမြိုင်တီဆိုခဲ့ကြပြီးဘကတအလံတွေကိုကင်ဆောင်ခဲ့ကြပါတယ်။မြို့နယ်တရားရုံးရှိမှာလုံခြုံရေးအပြည့်ချထားပြီးတရားရုံးအတွင်းထဲကိုကျောင်းသားကျောင်းသူတွေရဲ့မိသားစုဝင်တအူးစီနဲ့သတင်းမီဒီယာသမားတွေကိုဝင်ခွင့်ပြုခဲ့ပါတယ်။အဲခေါင်းကတော့ဓာတ်မှန်ပြန်ရရမယ်ပြောတယ်ခင်ဗျာ။အဲဒါခေါင်းကတော့သူတော်ထိထားတာပဲပေါ့နော်။နောက်တစ်ခုကသူပြောတာကသူ့ရဲ့ဒီဖုန်းပေါ့။စမတ်ဖုန်းတစ်လုံးကချောင်းနဲ့နည်းချေပလိုက်တယ်။ဆိုတော့အဲ့ဒါပြောတယ်ခင်ဗျာ။အဲသူတို့ကတော့လောလောဆယ်တော့အခုဆက်တင်ထားတယ်ဆိုပြီးပြောပါတယ်ခင်ဗျာ။ကျောင်းကဒီလိုလေသူက distance ကြတဲ့အခါကျတော့ဒါပေမဲ့သူစာစင်ဖြေရတော့မယ်ခင်ဗျာ။31ရက်5လမှာသူကစာစင်ကပထမနေ့ဝက်တော့ကနောက်ဆုံးနေ့ပဲခင်ဗျာ။ဆိုတော့အဲ့တခုတော့ပူတာပေါ့နော်။ကျောင်းဒီကျောင်းပညာရေးတော့ကတော့သူ့တိုင်နိုင်ကြတယ်မရှိတော့ဘူးပျောက်သွားတယ်။ပထမတော့ခေါင်းလုံးနိုင်ရန်တို့ရိုက်နန်တို့ရိုက်ခံထားတယ်လို့ပြောတယ်လေ။ပထမရက်20ရက်သွားတွေ့တဲ့အချိန်တော့အခုတော့တော်လေးကောင်းသွားပြီ။ဘာမှတော့မဖြစ်ဘူး။ကျောင်းမကြီးကကောင်းတယ်ဆိုတဲ့ကြောင်းပြောလိုက်။သူကတော့ပြောရရှင်ရမယ်သူတတိယတော့လုံးဝမလျှော့ဘူးကျွန်တော်ကလည်းအဲ့လိုစိတ်ရမျိုးကြိုက်တယ်ဘာဖြစ်လို့လဲဆိုတော့တနိုင်ငံလုံးအတွက်ကိုပညာရေးအတွက်ကိုသူတို့ကနေပြီးတော့ဥဆောင်ပြီးလုပ်ပေးနေတဲ့အတွက်ကိုလည်းဂုဏ်ယူတယ်တာသမီအတွက်အဲ့တရားအတွက်ကိုအကုန်လုံးဂုဏ်ယူတယ်ကျောင်းသားတွေအကုန်လုံးဂုဏ်ယူတယ်အခုဆန္ဒပြတဲ့ကျောင်းသားတွေမြန်မာနိုင်ငံရှေ့နေများကိုညက်ကရှေ့နေတွေအပါအဝင်26ယောက်ဟာဖမ်းဆီးခံရသူတွေအတွက်အမှုကိုလိုက်ပါဆောင်ရွက်ခွင့်ပေးဖို့တရားရုံးမှာလျှောက်ထားခဲ့ပါတယ်။ပြည်မှုကြီးအမှတ်993မြင်းဆောင်2015နဲ့ရဲမှုဥပုံမြင့်ကနေပြီးတော့ကိုအောင်မိုင်းစံပါ69ရောက်အပေါ်မှာပြည်မှုဆိုင်ရာဥပဒေပေါ်မှာ143 145 149 330နဲ့99ကာကွယ်ဆိုပုံမှန်5ခုနဲ့စာတင်ပြီးတော့တရားစွပ်ဆိုတယ်ဗမာနိုင်ငံလုံးဆိုင်ရာចောင်းသားတမကများအဖွဲ့ချုပ်ကကိုကျော်ကိုရဲရင်ကျော်ကိုမြတ်သူနဲ့ကိုနန္ဒစစ်အောင်တို့ကိုတရားခံပြေးအဖြစ်သတ်မှတ်ထားတယ်လို့သိရပါတယ်ဒီနေ့ရုံးထုတ်လာသူ80ထဲကចောင်းသားတအူးနဲ့တပိတ်ကိုအားပေးကူညီသူ10ဦးစုစုပေါင်း11ဦးကိုညနေပိုင်းမှာလွှတ်ပေးလိုက်ပါတယ်တရားပန်းစည်းကចောင်းသားတွေချက်ချင်းတော့ချက်ချင်းတော့တရားပန်းစည်းကចောင်းသားတွေချက်ချင်းတော့ချက်ချင်းတော့ကျမဝါလာကျမဝါလာအကျမဝါလာပုံမှန်၅ခုနဲ့တရားစွဲခံရသူတွေကိုတော့လာမယ့်ဧပြီလ9ရက်နေ့မှာထပ်မံစစ်ဆေးမှာဖြစ်ပါရရှင်။